အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ပိုင်စုသူနီးပညာ channel လေးရဲ့နေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမယ်အကြောင်းအရာလေးကတော့ကိုချစ်သူကြီးမေးအကောက်ကိုဒီမှာရှိလို့ရှင်အဲအဲ့တိလို့ရှင်ပေါ့နော်ကိုချစ်သူကြီးမေးတိလို့ရှင်သူအဲ့ကြီးမေးကဘယ်သူဘာတွေသုံးလဲပေါ့နော်ဒီ Facebook တွေဖွင့်ထားလား TikTok တွေဖွင့်ထားလားအဲတခြား YouTube တွေဖွင့်ထားလားပေါ့နော်တခြား Social Media တွေဘာတွေသုံးလဲဘာ Software တွေဝင်ထားလဲပေါ့နော်အဲ့ဒါမျိုးတွေကြည့်လို့ရတဲ့နီးလေးပေါ့နော်ကိုကြီးမေးကိုလည်းပြန်စစ်လို့ရပါတော့ကိုကြီးမေးကကိုကြီးမေးဘာတွေဖွင့်ထားလဲလဲပြန်စစ်လို့ရတယ်ဒါမှမဟုတ်လေကိုချစ်သူကြီးမေးကသူဘာတွေသုံးလဲဘာညာပေါ့တော့အကုန်လုံးကိုကျွန်တော်ပြန်စစ်ဆေးလို့ရပါတော့ social media ပါလဲ TikTok သုံးဝင်တာလား Facebook ဝင်တာလားတခြားအားတွေဖွင့်ထားလားဆိုတော့ကျွန်တော်စစ်ဆေးလို့ရပါတယ်အဲစစ်ဆေးတဲ့နည်းလေးကိုကျွန်တော်ပြန်လဲမျှဝေပေးသွားမှာဖြစ်ပါတယ်အဲ့ဒါမျိုးပေါ့နော်စစ်ဆေးကျင်တဲ့ကိုချစ်သူချီမေးရတခြားဘာတွေဖွင့်ထားလဲပါဆော်ရီဝင်လဲပဲဝင်ထားလဲဆိုတော့စစ်ဆေးကျင်တယ်ဆိုလို့ရှင်တော့ကျွန်တော်ဒီ Google ထဲဝင်လိုက်မယ် Google ထဲဝင်ကမှကျွန်တော်တခုရိုက်ရှာလိုက်ပြီပေါ့နော် LU LMA အာပေါ့နော်ကျွန်တော်အဲ့လိုရိုက်ရမယ် LU LMA အဆိုကမှကျွန်တော်ရိုက်ရှာလိုက်မယ်ပေါ့နော်ရိုက်ရှာလိုက်လို့ရှင်ဒီကောင်လေးပေါ့နော်ဒီမှာအပေါ်လေးမှာရှိတဲ့သူရဲ့ website လေးပေါ့နော်ဒီကောင်လေးပေါ့နော် LULLA ဆိုပုံမှာရှိရဲ့အဲ့ website လေးကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ဝင်လိုက်ပြီလို့ရှင်ဒီလိုလေးပေါ်လာနေနေလေးချဲ့ကြည့်လိုက်မယ်နော်ချဲ့ကြည့်လိုက်မယ်ချဲ့ကြည့်ပြီးကမှသူကဒီမှာပေါ့နော်ကျွန်တော်ဒီ Gmail ရိုက်ထည့်ဖို့ဟာလေးရှိရပေါ့နော်ဒီမှာဒီကောင်လေးရိုက်လိုက်ပြီဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပေါ့နော် Gmail ရဲ့ထည့်မယ်အဲ့နေရာလေးကိုထည့်ရမှာပေါ့နော်ကိုရှာခြင်းနဲ့ Gmail ပေါ့နော်အချင်းပြရပါလေသုံးလေ TikTok တွေဖွင့်တာလား Facebook တွေဖွင့်တာလား Messenger တွေဖွင့်တာလားဘာညာပေါ့နော်အဲ့တော့ဒါမျိုးလေးပေါ်လာပြီပေါ်လာပြီဆိုလို့ရှင်ဒီအကွက်လေးတွေကိုကိုသိကျင်တဲ့ Gmail လေးရိုက်ထည့်လိုက်မယ်ပေါ့နော်ကျွန်တော်ဒီ Gmail လေးရှာလိုက်မယ်ရိုက်ထည့်ပြီးထည့်ပြီးလို့ရှင်အဲဒီကောင်လေးပေါ့နော် Search ဆိုတာလေးရှာလိုက်မယ်ပေါ့နော်အဲရှာလိုက်လို့ရှင်ဒီလိုလေးကြာလိုက်ပေါ့နော်ဒီမှာ Dance CB ကြာလိုက်သူဖွင့်ထားတာကြီးပေါ့နော်ဒီမှာTikTok တို့ YouTube တို့ Facebook တို့ပေါ့နော်ဒီမှာ Twitter တို့ Instagram ပေါ့နော်အများကြီးပေါ့နော်ဒီမှာကျွန်တော်ဒီ Gmail နဲ့ဖွင့်ထားဒီမှာ line နေရဆက်ပါပေါ့နော်ဒီမှာဒါသူဖွင့်တဲ့ဟာတွေဖြစ်ပါတယ်ဒီ software နဲ့ပေါ့နော်တခြားဟာတွေရောပေါ့နော်တခြားအသုံးပြုတဲ့ဟာတွေပါအကုန်လုံးဒီမှာလာပေါ်တယ်ပေါ့နော် Telegram နေရဆက်ဟောလာပေါ်တယ် VK တို့ဒီမှာအများကြီးပဲပေါ့နော်ဒီမှာဒါဒီ Gmail နဲ့ဖွင့်ခဲ့ဘူးတဲ့ဒီ Gmail နဲ့လောက်ထားတဲ့ဟာတွေပေါ့နော်အများကြီးပဲပေါ့နော်ဒီ Gmail ရဲ့ဖွင့်တဲ့ဟာတွေပေါ့နော်ဒီမှာအများကြီးပဲရှိရအဲ့လိုမျိုးပေါ့နော်ကိုချစ်သူရဲ့ Gmail တွေဒါမှမဟုတ်ကိုရဲ့ Gmail တွေအဲ့လိုမျိုးစစ်ကြည့်ရင်လည်းစစ်ကြည့်ပေါ့နော်သူကဒီ Gmail နဲ့တခြားပိုင်းသုံးလဲ TikTok တွေဖွင့်တာလား YouTube တွေလည်းဖွင့်တာလားပေါ့နော်အဲ့လိုမျိုးကြည့်လို့ရပါတယ်အဲ့တော့ကျွန်တော် YouTube ဆိုလဲ YouTube လေးနှိပ်ကြိုင်ပေါ့နော်အဲ့လိုလေးပေါ့နော်အများကြီးပေါ့နော်ဒီချက်မှအများကြီးပါပါတယ်ကျွန်တော်အကုန်လုံးတော့နှိပ်ပြတော့ပေါ့နော်ကြော်ညာလေးလည်းတက်တယ်ပေါ့နော်အဲ့မျိုးလေးဒါကိုစမ်းကြည့်ကြပေါ့နော်ဒါကိုရဲ့ချစ်သူညီသားတွေရဲ့ဂျီမေးတွေသိလို့ရှင်လေသူတို့ကဘာတွေသုံးလဲပါညာပေါ့နော်အဲ့လိုလေးရှာကြည့်လို့ရပေါ့နော်ကျွန်တော်ကြော်ညာလေးတက်ပြမရှာပြတော့ပေါ့နော် Facebook ဆိုလည်း Facebook ပေါ့နော်အဲ့မျိုးလေးအကုန်လုံးဒါသူဘာတွေသုံးလဲဆိုတော့ကြည့်လို့ရမှာဖြစ်ပါတယ်ဒါဘူးသူတာအနေနဲ့ဒါကျွန်တော်ပြန်လည်းမျှဝေပေးလိုက်ခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်